哎，刘庆，你过来讲。如果呢，是得来预备去，比别那个臭味哦，味道纯纯的下来，咖啡来备去料味哦，下来，备来，备面嘛爆拉出，哎。ညာချိတက်ပြီးတော့ညာလက်လက်ကပြီးတစ်ခါလဲပြီးပြီးတော့ဖြီးချအောင်မယ်ဖြီးချပြီးရတယ်ခြေတော်ပြောက်ပြီးတော့ဒီခါလက်ဖန်ထားမယ်ခါလဲပေါက်တူပါအားတော့ညာချိတက်ပြီးတော့ပြီးပြီးတစ်ခါလဲထုတ်ညာပြဟဲ့ဟဲ့အားလည်းလည်းပဲညာချိတက်လိုက်မယ်ညာနီးရတယ် ဒီပြရတဲ့ခါလေလေမျိုးတစ်ချက်ပိုင်းချက်ဟုတ်ဟုတ်မလို့ခောက်ထုတ်တယ်အားတော့မောင်းကက်သွားကင်ထားမယ်ပို့မယ်ဆုပ်ပြီးတော့ပုံထုတ်လိုက်တယ်ပို့ထုတ်ပြီးရင်လက်ဖြန့်တစ်ချက်ထုတ်တယ်လေမျိုးတစ်ချက်ထုတ်တယ်ပိုင်းချက်ထုတ်တယ်လေမျိုးနဲ့ပိုင်းရထုတ်တယ်